တွေလိုညင်ညာတဲ့သွားလေးတွေအတွက်သွားလေးတွေပေါက်ကစားကနေကယူဒီဇိုင်းထိန်းသိမ်းထားရမှာဖြစ်ပါတယ်။ကလေးလေးတွေကသွားလေးတွေကနေတစ်စင်ကျမ်းမာလာပါတဲ့သွားလေးတွေအဖြစ်ကယူဒီဇိုင်းထိန်းသိမ်းရမှာပါ။ဒီကနေ့ channel ကနေတိဆက်ပေးသွားမယ့်အကြောင်းအရာကတော့သွားပေါက်ကစားကလေးလေးတွေအတွက်ကျမ်းမာရင်းနဲ့ညီညွတ်အောင်သွားတွေကိုဘယ်လိုထိန်းသိမ်းဆောက်ရှောက်ရမလဲဆိုတဲ့အကြောင်းလေးကိုတိဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးတို့မှာသွားပေါက်ကစားကလေးလေးတွေရှိရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးကြားဖို့ပြောချင်ပါတယ်ရှင်။ဗီဒီယိုလေးကိုစားလိုက်ကြရအောင်နော်ဒေလီနိုချန်နယ်ကိုစုစပ်မပြတ်အားပေးနေတဲ့ပရိသတ်ကြီးများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သအပ်ပါတယ်ရှင်ပရိသတ်ကြီးတို့မတိမဖြစ်အမျိုးမျိုးသောကျန်းမာရေးပြဿနာများအလားပါဆိုင်ရာဗဟုသုတများကိုဒေလီနိုချန်နယ်ကနေအပတ်စဉ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ကျန်းမာရေးနဲ့အလားပါဆိုင်ရာစိတ်ဝင်စားစရာအကြောင်းအရာများကိုအပတ်စဉ်တင်ဆက်ပေးနေမှာမို့စိတ်ဝင်စားဖို့အကြောင်းအရာကောင်းများအတွက်ဒေလီနိုချန်နယ်ကို like and subscribe ပြုလုပ်ပြီးတင်သမျှဗီဒီယိုတွေကိုမလိုတန့်ကြည့်ရှုနိုင်မှုအတွက်ခေါင်းလေးကိုတီးခဲ့လိုက်ပါခလေးလေးတွေရဲ့သွားတွေကိုသေချာအောင်ဂယူးစိုက်ပေးဖို့ကမလုံမဖြစ်လိုအပ်တာပဲဖြစ်ပါတယ်ကျမတို့လူသက်တမ်းမှာသွားကစုစုပေါင်းနှစ်ချိန်ပဲပောက်ပါတယ်ပထမတစ်ခါကခလေးသွားလေးတွေဖြစ်ပြီးဒုတိယတစ်ခါကတော့လူကြီးသွားလေးတာဖြစ်ပါတယ်ခလေးသွားလေးတွေကခလေးလေးကိုမွေးထုတ်ပြီးအသက်6လအရွယ်မှသာစတင်ပောက်တတ်ကြတာဖြစ်ပြီးလူကြီးသွားတွေကတော့ခလေးလေးတွေအသက်6နှစ်အရွယ်မှစတင်ပေါက်လာတတာဖြစ်ပါတယ်။ခလေးသွားတွေဟာခလေးလေးတွေအသက်6လအရွယ်ကနေစတင်ပေါက်လာတတာဖြစ်ပြီးနှစ်နှစ်ခွဲ3နှစ်အရွယ်မှာတော့ခလေးသွားလေးတွေဟာအဆုံးပေါက်ပါပြီ။ခလေးတွေဟာစုစုပေါင်းသွားအချောင်း20ရှိတတ်ကြပြီးလူကြီးသွားတွေကတော့စုစုပေါင်းသွားအချောင်းရေ32ချောင်းရှိတတ်ကြတာပါ။လူကြီးသွားစပေါက်မယ်ဆိုရင်တော့အန်သွားဆိုပြီးတော့စပေါက်တတ်ကြပြီးတော့အသက်18နှစ်19နှစ်မှာတော့နောက်ဆုံးသွားပေါက်ပြီးသွားပေါက်ခြင်းပြီးဆုံးသွားပြီဖြစ်ပါတယ်။ခလေးသွားလေးတွေကိုဂယူးစိုက်ဖို့လိုအပ်သလားဆိုရင်တော့လိုအပ်ပါတယ်။ဘာလို့လဲဆိုရင်ခလေးသွားလေးတွေညီညီညာညာဖြစ်ဖို့ကလိုအပ်ပါတယ်။ခလေးသွားတွေရဲ့ပေါက်နေတဲ့နေရာမှာလူကြီးသွားတွေကအစားထိုးပေါက်ရောက်မှာဖြစ်ပြီးလူကြီးသွား20ဟာခလေးသွားပေါက်နေတဲ့သွား20နေရာမှာအစ်စ်ပေါက်လာမှာမို့လူကြီးသွားတွေညီညီညာညာပေါက်နေဖို့အတွက်ခလေးသွားတွေကသူ့နေရာနဲ့သူညီညီညာညာရှိနေဖို့လိုအပ်ပါတယ်အသက်6နှစ်အရွယ်ကနေအသက်12နှစ်ကြာအရွယ်တွေမှာလူကြီးသွားတွေနဲ့ကလေးသွားတွေကရောနေတဲ့အသက်အရွယ်ဖြစ်ပါတယ်ထို့အချိန်မှာသွားစေကန်းကိုမကြာခဏသွားပြပြီးကလေးရဲ့သွားတွေကိုဂယူးတစ်စိုက်ပေးတင်ပါတယ်အသက်ပေါက်လာတဲ့လူကြီးသွား32ချောင်းဟာလည်းသွားပိုးတွေစားပြီးသွားတွေဆုံးရှုံးတဲ့အခါမျိုးမှာသွားအသက်ပြန်ပေါက်ဖို့မရှိတော့အောင်လို့ဖြစ်ပါတယ်သွားပိုးစားပြီးသွားတွေစောစီးစွာဆုံးရှုံးရတာမျိုးဖြစ်တဲ့အခါမှာခလေးသွားလေးတွေကကျွတ်သွားတဲ့နေရာမှာဘေးကသွားတွေနေရာဝင်ယူကြပြီးအသစ်ထွက်လာမဲ့သွားလမ်းကြောင်းကိုပိတ်ဆို့ကြပါတယ်။အသစ်ထွက်လာရင်လည်းသွားထက်တာတွေဖြစ်ပွားတတ်ပြီးသွားမညီရာတွေသွားကျဲတာတွေလည်းဖြစ်နိုင်ပါတယ်။ခလေးသွားလေးတွေဟာရွှေသွားလေးတွေလိုမျိုးဂယူးစိုက်ကြရမှာမို့ပရိသတ်ကြီးတို့ကိုခလေးသွားတွေကိုဘယ်လိုဂယူးစိုက်ရမယ်ဆိုတဲ့အကြောင်းကိုတိဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ကလေးလေးတွေသွားပေါက်ကစားအချိန်လေးတွေကလေးလေးတွေသွားပေါက်ဖို့အတွက်ဖြစ်နေတဲ့အချိန်ဟာသူတို့မိမိရဲ့ဗိုက်တရားထွက်လာတဲ့အချိန်ကနေစပြီးတော့6လလောက်မှဖြစ်ပါတယ်။သွားစားပေါက်တဲ့အချိန်မှာမအီမသားဖြစ်တာတွေကလေးလေးတွေအိတ်မပြောတာတွေအစာစားခြင်းစိတ်မရှိတာတွေစတာတွေဖြစ်တတ်ပါတယ်။ရေပုံရဖြစ်တတ်တဲ့ကျန်းမာရေးပြဿနာလေးတွေဖြစ်ပြီးနေမကောင်းဖျားနာတဲ့အထိဆိုးရွားနေစီမှာတော့မဟုတ်ပါဘူး။အကယ်၍နေမကောင်းဖျားနာတဲ့အထိဆိုးရွားနေမယ်ဆိုရင်တော့နှိစက်ရဆေးကန်းကိုတွားရပြတ်တတ်တယ်ပါပြီ။သွားပိုးစားခြင်းသွားပိုးစားတာတွေကသွားလေးတွေဆက်ဆက်ပေါက်ခြင်းမှပဲဖြစ်တတ်ပါတယ်။သွားပိုးစားတာတွေဟာပစက်ထဲမှာရှိနေတဲ့ဘက်တီးရီးယားတွေ၊တရေစာစားတာတွေများတာတွေ၊တကြားပါတဲ့အစာအစာတွေ၊တကြားပါတဲ့မုတ်တွေသွားတွေကိုတေချာမတန့်ရှင်းတဲ့အခါတွေမှာသွားပိုးစားတာတွေကိုကြုံတွေ့လိုက်ရပါတယ်။ကလေးတွေကတော့အချိုကျိတ်ကြတာမို့ကလေးတွေကိုအချိုမစားပါနဲ့တော့လို့တော့ပြောလို့မရပါဘူးအချိုတွေကိုရှော့စားခိုင်းပြီးတော့သွားကိုပုံမှန်တိုက်ပြီးသွားစေးကန်းကိုမကြာခဏသွားပြပေးရမှာဖြစ်ပါတယ်သွားတိုက်စေးကိုဘယ်အချိန်မှသုံးပေးတင်လဲကလေးလေးတွေရဲ့သွားလေးတွေကိုအများကြီးတန်ရှင်းပေးဖို့တော့မလိုပါဘူးအသက်2နှစ်ကျော်လောက်မှစတင်တိုက်ပေးဖို့အကြံပြုချင်ပါတယ်သွားတိုက်စေးကိုအသက်2နှစ်အရွယ်လောက်မှအသုံးပြုတဲ့အခါမှာစံစည်းအရွယ်လောက်သာသွားတိုက်ဆေးကိုအသုံးပြုဖို့အကြံပေးခြင်းမျိုးအသက်3နှစ်ရောက်တဲ့အခါမှာတော့သွားတိုက်ဆေးကိုပဲစိပမာဏလောက်အသုံးပြုရမှာဖြစ်ပါတယ်။ခလေးတိုက်တဲ့သွားတိုက်တန်လေးနဲ့တိုက်ပေးရမှာဖြစ်ပြီးခလေးလေးတွေကုပေါက်သားကိုသွားတိုက်နိုင်ဖို့လည်းသင်ကြားပေးရမှာဖြစ်ပါတယ်။ကရင်ကျမကြီး
နောက်ထပ်အရေးကြီးတဲ့အချက်ကတော့ကတွင်းကျန်းမာရေးပဲဖြစ်ပါတယ်။ပြည်သက်ကြီးတို့ရဲ့ဘေဘီလေးတွေရဲ့သွားတွေဟာပိုးပေါက်တွေရှိနေနိုင်ပြီးကိုက်ဖို့ပေးထားတဲ့ဆီလီကွန်နိုတီကောင်းလေးတွေကိုအောက်ကျသွားတဲ့အချိန်မှာပြန်ကောက်ပြီးပစ္စတဲထည့်ပေးတာတွေကဆီလီကွန်နဲ့အတူပါလာတဲ့ဘက်တီးရီးယားတွေကိုပထွေးကနေတဆင့်ဝင်ရောက်မှုဖြစ်စေမှာဖြစ်ပါတယ်။ကလေးရဲ့အသက်တစ်နှစ်ဒါမှမဟုတ်သွားပေါက်ကာစားကနေစတင်ပြီးတော့သွားပိုးပေါက်တွေဖြစ်လာစေနိုင်တာမို့လို့ပရိသတ်ကြီးဟာပထမသွားပေါက်တဲ့အချိန်ကနေစတင်ပြီးတော့သွားစည်းကမ်းကိုမကြာခဏသွားရောက်ပြီးတော့သွားကျန်းမာရေးကိုဂရုစိုက်ဖို့လိုအပ်ပါတယ်။ပရိသတ်ကြီးတို့ရဲ့ဒီကနေ့တင်ဆက်ပေးလိုက်တဲ့အကြောင်းအရာကတော့ကလေးငယ်လေးတွေရဲ့သွားပေါက်တဲ့အကြောင်းအရာဘဟုသုတတွေနဲ့သွားပိုးစားရရင်နဲ့သွားကျန်းမာရေးကိုဘယ်လိုဂရုစိုက်ရမလဲဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ကြီးများစိတ်နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်နော်။နောက်ထပ်ဗီဒီယိုလေးတွေကိုလည်းနောက်ထပ်အကြောင်းအရာကောင်းတွေနဲ့အတူပြန်လာအောင်ပါမို့စောင့်မျှော်အားပေးကြဖို့ပြောချင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။